KPTV Lumeri White Mr. Kevin took in a bus of shit. Dr. Isaac and Twin Mavi. Nanaja Township, speak at the daily ma. Nasma e Luna Kodan Kasusu Twala lady. Dodo, do, don't mea, my love. A pay down so do, Duga, Kelvin Hoye, pity. Do pay ma, a poor old Uda, took out a copian, don't ye ye, tatra doa lady. Kevin Sura, Lacan Pogube Pimapo. Do mara, token number machine. Do Sagan Labiatian Le Maho. Do eat, say, say, Chapmiane, but that you. Sweet news, ya, she di Usuga. Doctor Nedanga, do ah, chaina you, iniadu do yawnia jin pity. Do nanashina iguerea, sound negajin piri. Shaku, satana even, tobi romi. Doctor Nathan, Gona Yin, Duyami, who mere lent Hadole, Shakuti, Nathan Ajago, Wutu Wada Miave, Maduya. Kesamishi, a chain sangara, Idodo, a kame, Taji Benson, Seo Miado, Sa Puesia, Kesamaho. A chain surale, Dulu, a tayuri dodo, Mini Tado, secret dilu babe. Tauti Pisse, Matauti Pisse, Duhadu, Longjuan Dojarajibe. The ye shin ye, agulu yare, yakulu, parahita seyome, shini da abe, dulu ludanzamia adwa, kankong chin de babe, pili ee. Seyomoshi, ne yen nao jani do the denzago, a lojamata, shima, nahma, pianpayen, do ain't nice up you laddie. Tozen dwimbe, uniform a seyang once a wetado, nasma lidia, do she yao labi. Mr. White tema yashe. Dr. Nitanga Uleu Sauni Babi, a can number eight three go to like Bano, who so lady. Jesu Vetami, who pioga, to eight three shia, say yonder, Sinjan Lanja Lide, Shaula Lighti. Shakumabe, Dr. Nitanga, two, Bajan Twichema, Twila Miti. Say such a period, Boku to Ujin Twibi, Bailey Machi. Pimba Luna Tanarena. Song told you, say I went Luisa Bali, Jean Luisa Rema, two gune, doyau piata yan la piti. Yakuro told Maho, do a name and say lo shaladi. Taint hadi jama, chow a lone sojin lai, Pesaco, lakai boapin oka, do a name and jelanzoa, chow so be like thee. To now, do lakai boau, do pianchi like thee. Tonsa and I, doisa limia, lakai boa, a pew young ninja boma. ทีนี้อีโตตุ้ยทั่วอ๋องช้างซูดอยอกาจังเป็นตู้กูเสียเสียชะเมียปิ้วลงนี่จาจินผิดดีลงแก่ดอตองเนี่ยคันน่ะซะอยู่ตู้ช้างซูเลยตุ้ยซะลีเมียปาปาลาดัดดีเซมี่โตเพียงกูไลตัดตาดอไลเนี่ยตู้ป่อย่อนี่แก่มีดีปีแก่ดีเลลามาซะอยู่ตู้เฉินนี่ปูซูลาแก่ดีชิมบัดเทรนเฉิงปิ้มม้วนจั่นนี่ดี ကိုအလေးချိန်ကြာ၍အအိတ်အစာမမှန်တော့မကြာခဏအမောဖောက်ဖောက်လာတတ်သည်ညဘက်အတန်ကျေလောင်စွာချောင်းဆိုးလွန်၍သူ့နေသည့်လူအိုယုံတွင်သူ့မူလအခန်းဖော်အစာနှထိုင်းကြီးဘန်းနှင့်အစာထိုးလာရသည့်အထိဖြစ်လာ၏ထိုအခါမှပင်သူလည်းဤပရဟိတဆေးရုံလေးသို့ရောက်လာရတော့သည်သူကိုအထူးစိတ်စစ်ချက်များလှုပ်ဖို့လိုကြောင်း Doctor Nathan Biosinger, Doctor Imelone, the song the cook to a booba needle, a jay young man, to Piacane, Dulaya Dole, a name and Miami, do a chow chim, she get. Shakura, do a dolly, say low shiny. A three kandagau, do Nyan Dazwa, call like it. Whenever a tema, Doctor Nathan eat the Kala kind booty. She gained it to sit tattle, to two cha cha, e salu, nearly thee. Morning, doctor. Do a dango poy, no salady. Ate be biolin, chanzo male, soya deity. Say I went shearing, shoga tata chain, sound jimpy. Say I went a
အနှဲငယ်စိတ်ချမ်းသာရာရသွားစေခြင်းဒီမှာလဲသူ့ပင်ကိုအကျင့်ပင်ဖြစ်၍နေသည်နေတန်ကသူ့ဘာမှပြန်မပြောသေးပဲအတန်ကြာအောင်အာရပါရပြုံးပြနေပါသည်ထို့အပြုံးသည်အသက်32နှစ်အရွယ်လူငယ်တစ်ယောက်အတွက်အတော်ပင်ရင့်ကျက်ပုံပေါက်ပါသည် Morning Mr. White စိတ်မရှိပါနဲ့ကျွန်တော်တတော်လေးနောက်ကျသွားတယ်ကဲထိုင်မအောင်ဟုချိုးသားစွာဆိုလေသည်ပြီးမှ Mr. White ဘာစားပြီးပြီလဲအကြာကြီးစောင့်လိုက်ရလို့စာနေလောက်ပြီပေါ့ရော့ကျွန်တော်နေလေစားဘူးချက်သားဆန်ဒွစ်လေးစားလိုက်ပါအောင်ဒီမှာကော်ဖီလည်းရှိတယ်ရော့ရော့စားလိုက်ပါသူဟမ်းမဆောင်နိုင်တော့ဘူးမနက်ခတဲ့ကသူစားခဲ့တော့စင့်50တန်းကော်ဖီတော့စပြုတ်တယ်သူအစာအိမ်ထဲတွင်အငွေ့မြပဲမကြံတော့ဂျေဆုတင်လိုက်တာဒေါက်တာရဲ့ကျုပ်တကယ်ကိုစားလာပြီဟုပြပြဆူဆူဆန်ဒွစ်ကိုသူလှမ်းယူကြိုက်ချပလိုက်သည်ထို့အချိန်တွင်ဒေါက်တာလေးသည်ရည်ဝေသောအနှဲငယ်ချောင်းပိတ်မိနေသောမျက်လုံးများဖြင့်သူ့ကိုစိုက်ကြည့်နေလေသည်မစ္စတာဝိုက်အာနာသွားသည်ဝါလက်စပါမုံကိုမြှို့ချလိုက်ပြီးကျုပ်ဆေးစစ်ချက်နဲ့ပတ်သက်ပြီးဒေါက်တာပြောစရာရှိတယ်ဆိုတာလေးဟုသူစကားမဆုံးခင်နေတန်ကလက်ကပြလိုက်သည်ကျွန်တော်ဒီကိုအလာနောက်ကျနေတာမစ္စတာဝိုက်ရဲ့ဆေးစစ်ချက်အဖြေတွေကို3-4ခါပြန် check လုပ်နေလို့ပါပဲအသားစားအဖြေရောတခြား result တွေရောပေါ့အဲ့ဒါနေတန်စကားခဏပြတ်သွားသည်တက်ပြင်းကိုတစ်ချက်မှုတ်ထုတ်လိုက်မျက်လွာဆုံးချလိုက်ပြီးမှမစ္စတာဝိုက်ခင်ဗျားမှာအဆုတ်ကန်စာဖြစ်နေပြီဗျာဟုခက်မြန်မြန်ကြီးပြောချလိုက်လေတော့သည်ယောဂါရဲ့နောက်ဆုံးအဆင့်ကိုတော့ရောက်နေပြီပြီးတော့အစာအိမ်တချမ်းကိုပါစကားတွေစက်တိုက်ပြောနေတော့ဒေါက်တာနေတန်ဒီသူနဲ့အဝေးကြီးကိုရွေးသွားတယ်လို့သူခံစားလိုက်ရသည်စကားလုံးများလည်းမတဲခွဲတော့တည်ခြင်းတရားသည်ပထမဆုံးခြေလမ်းကိုခက်ချမ်းချမ်းပင်ခြေစုံစောင့်နေ၍သူ့စီလာနေပြီကောမြင်မြင်သမျှတခါမှတလောက်ရိန်ထိုးမနေဘူးခဲ့သူအားကိုစွတ်တင်၍လူရင်းကိုပင်မေးပြလိုက်သည်ဘယ်နှလားကျုပ်အသက်ရှင်ရအောင်မလဲသိရမလားဒေါက်တာအနည်းဆုံး6လကနေအများဆုံး8လဗျဒါပေမဲ့ကျွန်တော်တို့ခမားအသက်ကိုရားတလောက်ဆွဲဆန့်အောင်မှာပါဓာတ်ကင်တဲ့နေတို့ဆေးသွင်းတဲ့နေတို့စသည်ဖြင့်ပေါ့ခမားကံကောင်းမှာပါဗျာစိတ်တမကြနဲ့ဟုတ်ပြီလားကံကောင်းမှာပါဟုသောစကားကြောင့်သူအနှဲငယ်ပြုံးလိုက်မိသည်ဒီတစ်ပတ်အတွက်ပထမဆုံးသူကိုယ်သူကံကောင်းသည်ဟုထင်ရเสียရအချက်မှာဒေါက်တာတိုက်သောကော်ဖီသည်အတော်ပင်ချိုနေခြင်းဖြစ်၏သူကအချိုအရသာကိုအင်မတန်ကြိုက်ကျုပ်တကားမှဆေးလိပ်ဆေးတံမတောက်မိဘူးဗျာဘယ်နဲ့ဖြစ်တယ်မသိဘူးဟုမချင့်မရဲစကားတခွန်းဝမ်းနည်းတံဆွတ်လျက် white စီမှာထွက်ကြလာသည်ကြောင်မီသွေးတွင်မှနှစ်ရှည်လှုပ်လာတဲ့ဒဏ်တွေပေါ့ဗျာဟုတ်တာဒေါက်တာနေတန်၏ဟူတိုဝါဒအဖြစ်ကိုကြားလိုက်ရသည်အကယ်စင်စစ်ကင်ဆာဆိုသည့်စာအုပ်ထဲမှအချို့သောစာရွက်လွတ်များကိုဘာသာမပြန်နိုင်သေးခြင်းသည်ဆေးပညာ၏ဘလို့ထိုးထိုးရှောင်မလွတ်သောအရှိုက်တစ်ခုဖြစ်၏တဘာဝတရားနှင့်ဆေးသိပ္ပံပညာတို့၏ဖဲကစားပွဲတွင်တဘာဝသည်ကင်ဆာဟုခေါ်သောဝှက်ဖဲများကိုဖျန်းငနေပြန်နေနေမြောင်ပြပြချ၍မကြခဏရန်စနေသည်မှာနှစ်ပေါင်းမနေကြခဲ့ပြီပြီမစ္စတာဝိုက်သည်ဒေါက်တာနေတန်၏လက်ကိုစုပ်ကိုင်၍အလွန်ကျေးဇူးတင်ကြောင်းအထက်ထက်ပြောကာနှုတ်ဆက်အပြုံးပင်ပြုံးလိုက်၍အခန်းထဲမှလေးကန်စွာထွက်သွားလေသည်နေတန်သည်ရှေ့၌ရှိသောပြောင်းတလင်းခါနေသည့်ကော်ဖီခွက်ကိုလက်ဖြင့်အဓိပ္ပယ်မဲ့လှဲ့ကာနေတော့သည်ဆေးရုံအပြင်ရောက်တော့တကားဝအရောက်တွင်မစ္စတာဝိုက်ခြေလမ်းများနှီးနေသည်ဒူးလဲတုံနေသည်မိနစ်ပိုင်းလောက်တော့သူစိတ်ငြိမ်အောင်လုပ်ရမည်မြက်ခင်းရှိကအုပ်ပေါင်းပေါ်တွင်သူထိုင်ချလိုက်သည်ရုပ်ရှင်ကားပြီးကနီးမှနောက်ကျောင်းပြန်ပြနေသလိုသူ့ဘဝဖလင်ခွက်များသည်ရှိတ်ခနဲရှိတ်ခနဲသူ့အမြင်လွှာပေါ်ကဖြတ်ပြေးနေကြလေသည်သူ့ဘဝတွင်Detroit မြို့၏
ကျွတ်ကျွတ်ဆူနေတော့ငွန်းတက်နေသည်တခါမှဒီနေ့လောက်မအေးချမ်းခဲ့ဘူးချေKPTV